ပြောခဲ့တဲ့ဂတိမတင်ရင်လက်တီနဲ့ဆွဲထိုးလိုက်ကြဘာလို့လဲလို့ဘာပြောတာလဲလို့ပြောခဲ့တဲ့ဂတိမတင်လက်တီနဲ့ဆွဲထိုးလိုက်တဲ့ဟုတ်ရဲ့ကွာဘာလို့လဲမင်းပလိုက်တော့လာထိုးနေတယ်သူကမတိုင်ဘူးလေကွာသူပြောတာလို့အဲ့ဒီတောင်းစားကြီးပြောတာငါလည်းမဆိုင်ဘူးလို့မဟုတ်ဘူးလေတောင်းစားမင်းကလည်းတောင်းစားဟိုတွိုင်းလိုက်ကျုံလို့ဟာစကားတွေပြောလို့ပါစကားတွေပြောလို့ ဟိုနင်းနဲ့ညပါရည်လား အုံးကြီးကတမတ်အုံးမြတ်တမတ် အုံးမြင့်သမတ်လားအားမြင့်တယ် နောက်ခက်ရနောက်တစ်ချက်ရိုက်တာနော်ဒီကတော့ပါလေဟာကလောပါလေရုပ်သေးချာကြီးဒီရုပ်သေးချာကြီးအာဟိုကောင်းစားလာနဲ့ငယ်ချင်းရဟမဲဘယ်မှာတောင်းစားမလို့ ဟေးဟိုလမ်းမေးမှာတတစားဟာဒီဝတ်စားလိုက်တာတောင်းစားဝတ်စားလာတာ မသိပါဘူးကွာအဲ့လိုယူနီဖောင်းကောင်းစားတယ်တောင်းစားတယ်ကောင်နေပြီးတော့အများကြီးပဲအများကြီးပဲငါလည်းတတောင်းပါဟေးဒီဝတ်ယူနီဖောင်းကြီးဒီဝတ်စားကြီးဟာတော့ဂျန်နမန်ဝတ်စား အဲ့ဆိုနေပြီးတော့တတောင်း ဟေးတတောင်းဟာမလူကမြဂျနေဗီတင်လို့လားဂျန်နမန်ဝတ်စားနေဒီနေ့ကသွားရရှိလို့မင်းဒီနေ့တရင်လေးပါမပြောတော့ဘူးဆိုအဲ့ဒါလာပြောတာ အေးမပြောတော့တောင်းနေပြီးတော့မှတတောင်းနော်အဲ့ဒါတောင်းလို့မဟုတ်လေကိစ္စရှိလို့ကိစ္စဟိုမှာထိုက်ဝမှာရှိတယ်သွားတယ် အော်ထိုက်ဝမှာရှိတယ်ဟိုမင်းခါနေပါမီးလေးပါလေဖွင့်ပါလားမှောင်မဲနေတာဘာလည်းမမြင်အောင်မီးလေးပါလေဖွင့်ပါလားလို့ ဆောင်းလုံးကိုချွတ်လိုက်ဟုတ်ဒီဆောင်းလုံးကိုချွတ်လိုက်မြင်မှန်တယ်လား ဆောင်းလုံးနှလုံးချွတ်လိုက်ဟောဟေးခုမှလင်းသွားလားမဟုတ်ဘယံမတာမီးမထုံနာဦးတယ်လို့အခုမှမြင်ရတာငါလည်းတွေ့ပါတယ်မင်းတို့ဘဘကြီးလို့စုံလုံးကန်းနေတယ်တော့ငါမပြောတာဟောဘလို့စုံလုံးကန်းလာတော့ဘဘကြီးကစုံလုံးကန်းတာမဟုတ်သလားလုံးဝမမြင်ရတာအမိုက်မောင်ကြနေတာအမိုက်မောင်ကြမောင်မိုက်မောင်မိုက်တယ်မင်းသားရည်လို့ပေါ့မောင်မိုက်ပြီးတော့သူကအချောင်နှိုက်ဖို့စဉ်းစားဘာတွေပြောနေတာတော့ဘယ်တော့တနိုင်မယ်ဘယ်နာတနိုင်ကိုလမ်းလေးမှာတနိုင်တော့တဲ့နိုင်လေဟောဘလို့ပြောနေတာတော့ဘာတွေပြောနေတာဒီနေ့ကသွားကြရှိတယ်ဘာဖြစ်လို့လဲဆိုတော့ဒီနေ့ဘဘကြီးကတို့အနင်းဘက်မှာအေယာဝီတိုင်းဘက်မှာဒီသူ့ရဲ့ကောက်ရလုံးသက်လေးတွေတခုရှိတယ်မြတ်သွားစားတာမြတ်သွားစားတာသူကဒီလိုမျိုးနှုတ်ပြီးတော့စားတာမြတ်တွေဟုတ်လေနှုတ်တီကောင်းရှာပါမလုပ်နဲ့လို့ပြောနေတာနှုတ်မဟုတ်ဘူးဘဘကြီးကသူဒီစီမံကိန်းတွေလောက်ထားတာရှိတယ်ကွာစီမံကိန်းစိုက်ပျိုးရေးနဲ့ဝင်းမြူရေးတက်ကတူအရေးပေါ်သူစောက်မယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အဲ့ဝင်းမြူရေးအဓိကဝင်းမြူရေးအဓိကအားထားပြီးလောက်တာလေနော်ဘာဖြစ်လို့လဲဆိုတော့တရိษံချင်းကိုချင်းစာနာတဲ့စိတ်ပေါ့အဲ့ပေါ်ဒါတရိษံချင်းကိုချင်းစာစိတ်ဟာမဟုတ်လူသားချင်းစာနာတဲ့စိတ်လည်းမဟုတ်တရိษံချင်းကိုချင်းစာတဲ့စိတ်ဟုတ်လေဝင်းမြူရေးဆိုတော့ဝင်းမြူရေးလူကဝင်းမြူရေးလုပ်လို့မရဘူးလေတရိษံဝင်းမြူရေးလုပ်လို့ရတော့တရိษံချင်းကိုချင်းစာစိတ်တရိษံချင်းကိုချင်းစာစိတ်မဟုတ်ငါတို့ကအဲ့ငါပြောမင်းတို့ဘဘယူငါတရိษံနဲ့နိုင်ရမဟုတ်ဘူးနော်ဟုတ်မနိုင်လို့နိုင်ရမဟုတ်မင်းစိတ်တမှာတမျိုးထင်တယ်မဟုတ်လားခုနကငါပြောလိုက်လို့ပါတယ်တိတ်ဆန်ချင်းကိုချင်းစာနာစိတ်လို့ပြောတာဟာတမျိုးထင်တယ်မဟုတ်လားအေးလေမထင်နဲ့ဘာဖြစ်လို့တော့မင်းထင်ရမလို့တနိုင်ငံလုံးကသူ့အနေနဲ့သူတီးပြီးသားရောတမျိုးထင်ရမလို့တမျိုးနဲ့ခွက်တီလာတာဟာဘလို့ဘာတွေပြောနေတာတော့အဲ့မှာအဲ့ကိစ္စတော့ငါဒီနေ့အစည်းအဝေးပဲသွားအလုပ်များနေတယ်ဗောဟုတ်များတာအလုပ်များအလုပ်မြန်မာနိုင်ငံပါလေဟိုအလုပ်များဆုံးဆိုလို့မင်းရဲ့နော်ဟိုဘဘကြီးဘဘကြီးရဲ့ပြီးတော့မင်းတို့မင်းဆရာဇုံမဲလိန်ရဲ့အကြက်မဟုတ်လေစပလုံးငါကဟိုဟာကြောင်စိုးဦးကျော်စိုးအဲ့ကောင်ရဲ့တော့မင်းတို့၄ယောက်ကမြန်မာနိုင်ငံမှာအလုပ်များဆုံးအများမပူနဲ့မင်းတို့လိုပဲတိုင်းပြည်အတွက်ကိုအလုပ်များဆုံးလူတွေရှိတယ်ရှိလားရှိတယ်အဲ့ဒါဘုံယူကြဘာသာဆိုင်ရာမြန်မာနိုင်ငံမှာနော်အလုပ်များဆုံးဌာနတော်တော်လုံးများတာမနေ့မိုးလေးမျက်စိနှလုံးကိုယ်နေတော့မထွက်သေးဘူးတို့လမ်းပေါ်မှာလုံးစားလုံးနေပြီဌာနဆိုင်ရာအဲ့ဌာနဆိုင်ရာထဲမှာမော်တော်ဘီကဟိုခေါင်းပြူလို့သူများတွေပြောတယ်လေကောင်းတယ်ဖလားလေးနဲ့တောင်းစားလိုက်တော့လေဖလားလေးနဲ့အောက်ထုတ်လေးကိုပလက်ဆန်ပြီးတော့ထက်မဟုတ်လေရင်းအန်ဒီလမ်းအန်ဒီခင်းရှင်းဖို့အတွက်မနေ့အစောကြီးအဲ့ဒါပြောတာ4 နိုင်လောက်ကတည်းကသွားပြီးလှုပ်တယ်ဟုတ်တယ်နဲ့ဆိုလဲမကြည့်
နော်မိုးချုံမရေကုန်ပြန်ပြီမပြန်ဘူးအဲ့ဒီဒါနာကတကယ်အလုံးလုံးတဲ့ တကယ်ပြည်သူတွေပေါ်ကြည့်တာလေ ကြည့်တာဘိုးပေါက်ကြီးဖွင့်ပြီးတော့ပတ်စံမပြီးမချင်းမပြန်ဘူး ဟဲ့အဲ့ဒီကာကြီးအပြည့်မှပြန်ဟာမဟုတ်လေကွာအဲ့လိုတော့မဟုတ်တာရေအနေမိုးချုပ်ဆက်ဆိုဒါညီကိုမတိတတိဆိုမှောင်ရီတရိုးလေးမှာရင်တိုင်းမှုတွေဖြစ်တတ်လို့ ဟောင်းတော့ပိုတောင်းလို့ကောင်းတယ် ဟောင်းတော့လူမမြင်ဘူးပေါ့နော်တခါကတ်ပြီးတောင်းတာဟုတ်လေအနေဖြစ်မှကြောက် ဩ အနေဖြစ်မှကြောက် ဘေးနားမှာတောင်းစားတဲ့လူတွေရှိတဲ့ အော်တောင်းစား တောင်းစားတဲ့လူတွေရှိတဲ့အခါကျတောင်းစားတဲ့သူတွေကဟိုဟာရင်းအနေတွေကိုကြောက်ရတယ်လေဘာလို့တော့ဟိုကာမီးပွဲမှာပါညာဆိုလို့ရှိရင်ခွက်လေးထန်ပြီးတော့ပန်းလေးရောင်းပြီးတော့တချို့ကြတော့လေမှန်လေးတုပ်ပြီးတော့တောင်းတာလေ အော်အေးမှန်လေးပဲတုပ်ပေးလိုက်သေးတာ အဲ့တော့ပြအဲ့ဒီကလေးတွေကြတော့တနာဖို့ကောင်းတယ်ဒါပဲဆိုတော့တကယ်မရှိလို့တောင်း အဲ့ဒါတောင်းတာမဟုတ်သူတို့လောက်အားကကူတာ လောကကူတာ လောက်အားကလက်သူတို့ကလောက်အားကကူပြီးတယ်ဟိုကငွေလေးပြတ်ကူတယ်ဒါတယောက်တယောက်ကူညီမှုရိုင်းမှုကလေးရအဲ့လိုမျိုးသွားတာ ဘိုးစုံဖြူတဲ့ကောင်လေးကြတော့တက်နော် အေးလောက်အားကမပြီးပဲနဲ့ဘလိုင်းတောင်းတာနော်ဒီကောင်လေးကြောက်စစ်တီကိုတုံးတာကောင်ဟာမဟုတ်လေကွာ ဟုတ်လား မဟုတ်လေဒါရင်အန်ဒီ ဟိုနောက်ထပ်တစ်ခုရှိသေးတယ် ဘယ်ရတော့ မြန်မာနိုင်ငံမှာအစည်းအဝေးအတက်ဆုံးဌာန အစည်းအဝေးတက်ဆုံးဌာန ဦးစီးမှုကဘယ်ဦးစီးမှုရဲ့အစည်းအဝေးတက်တာ နော်မြန်မာနိုင်ငံမှာအစည်းအဝေးရှိတယ်မလား အဲ့ဒီ အဲ့ဒီမှာအစည်းအဝေးတက်အမှန်ဆုံး အမှန်ဆုံး လာဝကပဲ လောက်လာဝက လူဝင်မှုကြီးကြပ်ရေးရလေ သူလည်းအစည်းအဝေးများတယ်လေ သူတို့ဦးစီးမှုတွေမှန်သမျှကမင်းအစည်းအဝေးဆိုမှန်တယ် တိုင်းပြည်တော့အလုံးလုံးနေတာ တိုင်းပြည်တွေလှုပ်ပေးနေတာနော်လူငယ်တွေမှတ်ပုံနဲ့တက်လို့တယ် မှတ်ပုံနဲ့တက်လို့ရှိရင်ဦးစီးမှုလက်မှတ်ထိုးဖို့ဦးစီးမှုမရှိဘူး အစည်းအဝေးပဲသွားလေ စီဝေးတက်နေတယ် စီးဝေးသွား စီဝေးတက်တယ် ဒီနေ့ကျတော့တော့ပြန်လာမယ် ဟောက်ပြန်လာတယ်ပြန်လာရောဘေးသွားတယ် ပဲသွားတယ် စီဝေးတက် စီးဝေးတက်နေ စီဝေးတက်နေတယ် ဟောနောက်နေ့မနေ့ပြန်လာတယ် ပြန်လာဘယ်သွားလဲစီဝေးတက်နေတယ် မင်းကစီးဝေးလိုက်လား ဒါပေမဲ့ပြန်ရောက်လာတဲ့တစ်ချိန်ရှိတယ် ဟုတ်လားဘယ်ချိန်တော့ ပတ်စံတို့ဤပါလာလို့ပတ်စံတို့ဤပေးလိုက်တဲ့ချိန်ကျရင်သူ့အော်တိုရောက်လာတာ အော်ပြန်တော့ကုန်းသုံးတဲ့မဆက်နေကုန်းတော့မှပြန်လာတာပြန်လာပြီးစံတော့လိုက်ပြန်ယူလာအဲ့လိုလား အဲ့လိုပြောတာမဟုတ်ဘူး လို့တော့ လူတွေကပါသွားလို့ပတ်စံတို့တော့ပေးလိုက်တော့မှဦးစီးမှုကသူ့အော်တိုရောက်လာတာလို့ အော်အဲ့လိုမျိုး ပတ်စံတို့တော့ရီလို့ပေးလို့မရဘူး လို့ပေးရတာ မဟုတ်ပုံးတွေပါနေနဲ့ပုံးတွေကိုထည့်ပြီးတော့ပေးရတာ အဆန်မဟုတ်ဘုံနဲ့ထည့်တာ ထည့်ထားတာ အော်အဲ့လိုမျိုးပေးရတာ ဒီတောင်းကပိုအဆင့်မြင့်တယ်လေ ဟုတ်လားသူကမဟုတ်ဘုံလေးနဲ့တောင်းတာဆိုတော့နော်ဟိုသူများလို့ခွတ်ဆုံးနဲ့တောင်းတာမဟုတ် ဟုတ်လားမဟုတ်အခုကမင်းကငါမေးပါအောင်မယ်တော့မင်းကဒီတောင်းကအကြောင်းတွေငါပြောပြီးဆိုတော့ဒီတောင်းကရောဘာနဲ့တောင်းမှာ ငါဒီလိုပဲပေါ့ကွာနက်ကလေးနဲ့ပဲခွတ်ခံတော့ဟုတ်ဘာလို့တောင်းသားကြောင်းလဲရောက်ဝတ်စုံကြီးဒါတောင်းသားဝတ်စုံမဟုတ်စီဝေးတက်မှာအဲ့ဒီမွေးမြူရေးနဲ့စိုက်ပျိုးရေးတက်ကတော့အရေးပေါ့လှုပ်ဆောင်နေတယ်အဲ့နေရာမှာ လူတွေပေါ်မှာစီးရင်နဲ့ နာ လောကနဲ့ဝေးသွားတဲ့ကောင် ဝေးသွားတဲ့ခါဒါလည်းဝေးသွားဟုတ်လေစီဝေးသွားမှာလေခုနမင်းပြောသလိုမျိုးလောက်ကဦးစီးမှုလဲစီဝေးပဲတက်နေတာ ငါလည်းစီးရတော့ငါနားလေလူမလူစီနော် လူစီဘလူးစီဆို ကြည့်ရပါတော့ ရှိတယ်မင်းတို့စစ်တပ်ကဝေးလာကြတော့ဘယ်မှာတော့ဝေးတာ ဝေးတာကြတော့ရီဝေးဘက်ကိုတော့ဝေးတာတခါလေကျရင်ထိန်မင်ဘက်ကိုရောက်ဟာမဟုတ်လေအစီဝေးလောက်တာတိုင်မင်ဆွေးနွေးတာ တိုင်းမင်းဆွေးနွေးတာတိုင်းမင်းဆွေးနွေးတကားပိတ် တခါပိတ် တခါတည်းတကားပိတ်ပြီးတော့ဘယ်တော့မှပြန်မထွက်လာလေကောင်းလေပဲ ထဲထဲမှာမူးမိပိတ်သွားတော့နော်မဟုတ်လေပြန်ထွက်လာမှာအလုံး ခုနမင်းပြောတဲ့စကားပြောပါဦးမင်းတို့ပပကြီးဟိုမှာဘယ်မှာစိုက်ပျိုးရေးနဲ့ အရာတိုင်းပဲ အရာဝတီတိုင်းမှာ စိုက်ပျိုးရေးနဲ့မွေးမြူရေးတက်ကတူအရေးပေါ့ ကပြေးပေါ့ ကတော့ကရက်ကတော့ကရက်ဆိုပြီးတော့အလုပ်တွေတက်နေတာအားလုံးမပါရ မဟုတ်လေငါသိချင်တာကဖေးရိုက်ဖို့ဟာအဲ့လိုကြီးကြီးစောက်ပြန်ဒိုးလို့လား လုံတာပေါ့ကွာဒီမှာဗလာကြီးတော့ရရင်လူမြင်တယ်လေအဆောက်အဦကြီးထဲမှာလူမမြင်မှာတကားပိတ်ရိုက်အမဟုတ်ခဲရိုက်ဖို့မဟုတ်စီးပွားရေး တက်ကတော်မှာအဲ့ဒါပဲငါမြင်တယ် ဟော မဟုတ်အဲ့ဒါပဲငါမြင်တယ် ဝင်းမြူရေးတက်ကတူလေ နောက်ထပ်ပြီးတော့ဖြစ်လာအောင်မှာ ဟုတ်လားဘာဖြစ်လာအောင် အဲ့ဒီအဆောက်အဦထဲမှာဘောက်ဖွင့်ပြိုင်ပွဲတို့ပါတော့ ဟောဘောက်ဖွင့်မြန်မှာဟောမိတ်ဝန်းတွေပါကြီးပြောလာ မဟုတ်ဘူးလောစပီကာချင်းချင်းအားညက်ပြီးတော့ဘုဘကြီးပဲဘယ်သူစပီကာကိုပို့ကျဲလဲဆိုပြီးတော့ အဲ့ဒီဆောက်ဦးနဲ့မှာ အရာဒီတိုင်းမှာလုံမှာ ဟောတက်ကတူမှာ တက်ကတော်မှာ အဲ့လိုမျိုးလုံ သူတို့လုံပေးအောင်မှာ မဒီခါတော့မလုံဒီခါငါတို့ကဒီပေါ့ကွာအခုဆိုလို့ရှိရင်ငါတို့ဒီမိုးတွင်းတို့မိုးတွင်းကာလာဆိုလို့ရှိရင် ဟိုစိုက်ပျိုးရေးနဲ့မွေးမြူရေး မွေးမြူ နောက်စိုက်ပျိုးရေးနဲ့မွေးမြူရေးဆိုတော့ဟိုဟာနီးပညာတွေလုံမှာပေါ့ လို့တာပေါ့နီးပညာလည်းပါတာပေါ့ တကယ်တော့နီးပညာအဲ့လောက်ကြီးမခက်တော့ဘူးတကယ်ချင်း ဟတ်လားဘယ်လိုလုပ် အဲ့တော့ပင်လေဆိုလို့ရှိရင်ဒီဝဲကျွေးလို့ရှိရင်ပင်တန်တယ်လေ တန်တာပေါ့ တန်တယ်လေဟိုးမတိုးအောင်ဆေးဖြတ်တယ်လေ ဟုတ်တယ် ဟုတ်အဲ့တော့မင်းတို့စစ်တပ်ကပူတရားမလို့ဘူး ဟုတ်လား ဘာကြောင့်လဲဆိုဝဲကျွေးဖို့အတွက်ချင်းများနေရောစားတွေရှိတယ်လေ အဲ့လေချင်းညာမြေော်တာအကောင်းဆုံးပါ အဲ့ဒါကျွေးပို့ပြီး ဟောပါဟောပါ အ လေ ပင်တန်တယ်အပင်တန်တယ်နော်အပင် မ တန်တယ် ဟောပါမဟုတ်လား မဟုတ် မြမချင်းညာ အဲ ဟော
ညီမချင်းညာ ချင်းရမြေရောတာကောင်း ချင်းညာမြေရောတာအကောင်းဆုံး အဲ့လိုအဝေးရှာကြမလို့ပေါ့ မလို့ငါတို့စစ်တပ်ထဲမှာလည်းရှိတယ် စစ်တဲ့ထဲမှာနေ ရှိတယ်အဲ့တော့ကိုကကိုမြေရောတာထပ်ထုတ်လိုက်လို့နော်တော့ဘယ်မှာတက်ထုတ်ရမလဲဆိုတော့ ဘယ်ရ ဟိုရခိုင်နဲ့ကချင်အစက်နာမှာ ရခိုင်ကချင်အဆက်ပြီးတော့ရခိုင်အေရဝတီတိုင်းအဆက်ရခိုင်မန္တလေးအဆက် အစက် ရခိုင်စကိုင်းအဆက် အဲ့ဒီအစက်တွေမှာတော့ အဆက်တွေမှာ ပို့ပြီးတော့ထုတ်ကုန်ပေါ်တာပေါ့ကွာ အဲ့ဒီဘက်တွေကဒီလိုမျိုးတွေကွာဟိုချောင်းတွေမြောင်းတွေလည်းရှိတယ်တစ်တော်တွေလည်းရှိတယ်ဆိုတော့မြေရောတာကောင်း မြောင်းတာကောင်းတယ်ချောင်းမြောင်းတစ်တော့နော်ချင်းညာမသား ချင်းသားမသားချင်းသားမသားဘယ်ရပါလာလားအဲ့ဒီမှာလေယာစိုက်ခင်းနေတမန်းနေပါလေကောင်းတယ်အဲ့မြေရောတာအဲ့ရပြအဲ့ဒါပြောတာမဟုတ်လား ဓာတ်မွေလူဟာရောင်းခိုင်းလိုက်ပါလား ဘယ်ရတော့ ရခိုင်မုတ်ဒီနဲ့ကြက်ကချင်ကြက်လေ ရခိုင်မုတ်တီနဲ့ကြက်ခကြီးဘာလို့လဲကြက်ကညံဘာလို့လဲ ကြက်ကချင်ကလည်းစက်တယ် ဆက်တယ် ရခိုင်မုတ်ဒီကလည်းစက်တယ် ဆက်တယ်ဆက်တယ်ပဲ စက်တွေပဲ ဩ ငါအဲ့ဒါမင်းတို့ရောင်းရမှာ ရောင်းရအောင် ရောင်းရမှာ မဟုတ်ဘူးလေငါတို့ကမရောင်းငါတို့အဲ့အဆက်မကြိုက် ဩစက်မကြိုက်ဘူးကြောက်တာ အဆက်ကြောက်တယ် စက်ကြောက်တာ အဆက်ကြောက်တယ်ရခိုင်မုတ်တီကိုလည်းကြောက်တယ် ကြက်ကတင်ချက်ကိုလည်းကြောက်တယ် နှက်လည်းကြောက်တယ် နဲ့လည်းကြောက်တယ်ပါရိုက်ခံပါလေမခဏပဲရပါလား တောက်ဖက်နဲ့ကိုကြောက်တာ ဒေါက်ဖနက် တောက်ဖက်နဲ့ကိုကြောက်တာ ဒေါက်ဖနက်ဒေါက်ဖနက်ကိုကြောက်တာ ကြောက်တယ်ထမိန်လည်းကြောက်တယ်နော် ထမင်းရပဲရပါလား မင်းတို့ကပြောနေရလေအများကြီးမင်းကိုလိုက်ရှင်းပြနေရှုပ်ကုန်ပါ အဲ့လို ဟိုကိုညံတိတ်တာလူသိတယ်မမင်းနဲ့တော့ မဟုတ်လေနည်းနည်းပါးပါတော့သိအောင်လို့ပြော ဘုဇုံကြီးနဲ့သိပါတယ်ဒီဘုဇုံဟိုလာကြတယ်ဒီလိုခန်းခန်းနာနာတတမနာတောင်းနေညံတိတ်တာများတယ် ညံတိတ်နေတာလူသိမှာဆိုလို့လေဒါပို့ဟန်ကိုမို့ဆိုတာထားတာမဟုတ်ဘာပြောနေတာတော့ဘာပြောနေတာဒီတနေ့မပြောဆိုတော့ကပြန်မယ်တွားရတွေရှိတယ်အစီဝေးပဲတွားမယ်စီဝေးပဲတွားမယ် တွားတွား တွားရမယ်နော်အေးတွားတာဘာဖြစ်လို့တော့ ဟိုကမင်းကူတွားမှာကဟိုကဥက္ကဋ္ဌရဲ့မဲဆွဲပွဲလား မအဲ့ဘက်ကနောက်မှသွားမယ်လောလောဆယ်အစီဝေးသွားမယ်အဲ့ရန်ကုန်မှာအစီဝေးပဲတင်ငန်းညွန့်ဘက်မှာအဲ့မဲဆွဲပွဲနောက်မှသွားမယ်ခုလောဆယ်ကအစီဝေးပဲအရေးကြီးငါသွားလိုက်အောင်မယ်နော်အဲ့ဒီ ခဏနေကောင်းလို့မရသေး ဘာဖြစ်လို့တော့ ကောင်းလို့မရသေးဘူးဆိုတော့ဟိုကငါမင်းကိုမေးကြရှိတယ်နော်ဟိုတလုံးကမင်းတို့ဥက္ကဋ္ဌလေဥက္ကဋ္ဌကြီးလေ ဥက္ကဋ္ဌ တက်ပြောထားတာဗာလဲ तू ပြောထားတာဗာလဲ तू ပြောသလို ဒီလို ငါကြားလိုက် ရွေးကောက်ပွဲ तू ကလောက်ရတယ်ကွာတကယ်လို့ရွေးကောက်ပွဲမှာနိုင်ခဲ့ပြောခဲ့တဲ့ဂရိအတိုင်းမတင်ရည်လက်သီးနဲ့ဆွတ်ခိုးလိုက်တယ် ဟုတ်လား အဲ့လိုမျိုးပြောတာမဲ ဟုတ်လား အဲ့လိုမျိုးပြောတာဥက္ကဋ္ဌကလည်းပေါင်ဒါလောက်တာတော့ဘာလို့တာဟုတ်ပြောတယ် तू ပြောတာလေဥက္ကဋ္ဌပြောတာလေငါကလည်း ငါပြောတာလေလို့ ပြောခဲ့တဲ့ဂတိမတင်ရင်လက်သီးနဲ့ဆွဲထိုးလိုက်တယ်ဘာလို့တာလဲလို့ဘာပြောတာလဲလို့ပြောခဲ့တဲ့ဂတိမတင်လက်သီးနဲ့ဆွဲထိုးလိုက်တယ်ဟုတ်ရဲ့ကွာဘာလို့တာလဲမင်းပလိုက်တော့လာထိုးနေတယ် ပြောတဲ့စကားမတည်လက်သီးနဲ့ဆွဲထိုးစို့ အေးလေအဲ့တော့ तू ပြောတာလေ तू ပြောတာလေ အေးလေ သူ့ကိုမှတော့ထိုးလို့မရတာနေကိုထိုးတာဗော ငါ တကွဲတည်းတွေပဲမဟုတ်လား မတိုင်ဘူး तू အဲ့ဒါကြံ့ခိုင်ရေးဖွဲ့နော်ကြံ့ခိုင်ရေးနဲ့ဖွင့်ပြောရေးပါတီအဲ့ဒါ तू အဲ့ဖွဲ့ငါဒီဘက်တက်မလို့ပြန်ရရဘာမှမဆိုင်ဘူးကွာမင်း ဟုတ်လားပြေဘူးလား မတူ မသိပါဘူးပလင်းတို့ခိုးဆိုခိုးဆိုတဲ့ကောင်တွေများမှတ် ဘယ်လောက်မှလဲကွာအခုက तू ဘာမှစကားမတီးလို့တော့မင်းငါ့ကိုထိုးတာ ကြည့်နော်တင်ငန်းညောဟိုတင်ငန်းညောသူကအားကစားယုံတစ်လားနှစ်လားမသိဘူးနော်အဲ့ဒီမှာသူတို့မွဲဆက်ပွဲပြုလုပ်တယ်လေ အေးဟုတ်တယ်လေ လူတွေမလာပဲကြောက်လို့လူတွေကိုပတ်သက်ပေးပြန်ဆိုပြီးတော့နော်မျိုးစုံကလူတွေကိုနော်ဒီအခြေခံလူတန်းစားတွေကိုနော်အဆန်ပေးမယ်ဆိုပြီးတော့ခေါ်ပြီးတော့လူရမ်းပြတယ်လေ အေးဟုတ်တယ်ဟုတ်တယ်လေ လူရမ်းပြတယ်လေအခုအဲ့ဒီပြည်သူလူထုကပတ်သက်နေများဖို့နေရရှိပြီ မရဘူးလား မရဘူးအဲ့ဒါကြောင့်ပြောတယ်လို့မလုပ်ရင် ပြောတဲ့အတိုင်းဂတိမတိလို့တည်ရင်ဘယ်လိုလုပ်ရအဲ့ဒါ तू ပြောတာငါပြောတာမဟုတ်ဘူးငါပြောတာမဟုတ်ဘူးငါကြီးပဲလိမ့်ထိုးနေတာ ဟိုဆိုင်ဘူးနော်ဘောမရာကြီးတူတယ်ဆိုရင်ထိုးကန်ထိတာလဲတူရမယ် तू ကမဆိုင်ဘူးလေကွာ तू ပြောတာလို့အဲ့ဒီတောင်းစားကြီးပြောတာငါလည်းမဆိုင်ဘူးလို့ မဟုတ်ဘူးလေအဲ့ဒါလည်းတောင်းစားမင်းကလည်းတောင်းစား အေးငါလည်းဘာပြောတာတော့ငါတောင်းစားမဟုတ်ငါတည်း ဘုံတချင်းဆိုလေ ဘယ်တချင်းတော့ မင်းလည်းတောင်းစားငါလည်းတောင်းစား မင်းလည်းတောင်းစားငါလည်းတောင်းစားနှစ်ယောက်လုံးတောင်းစားဟုတ်ဘာဆိုင်လို့တော့ မဆိုင်ဘူးလား မဆိုင်ဘူးစီဝေးသွားမှာလား သွားမှာတော့မမဒီခါထက်နေငါထက်တော့ခါလေမပါလဲမဆိုင် နေအောင်မပြောတကယ်တော့မပြောဘူးတကယ်ကြီး အေးတကြီးမပြောငါထိုးမို့လား မတိုးလည်းမတိုးဘာလို့တိုးလည်းမတိုးပြောကြရှိသေးတယ် မပြောပြောမပြော နည်းနည်းလေးပဲပြောမှာ နည်းနည်းလေးအဲ့ဆိုအချိန်တည်းရတယ်ပြောဘာပြောမို့မထိုးတော့မထိုးပါဘူးနော် မထိုး မထိုးရမထိုးဆိုပြော တော့ပါရရုံလောက်ပဲ ပါရမှာမလုံးနဲ့လေတော့
နေပါဦးငါပြောရရှိတယ် ဘာပြောမှာတော့ငါချိန်သိမ့်မရအောင်နော် ကိုကြီးဟေးနောက်မှပြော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  လာဘာနေတာတော့ ဘာမှမင်းခွေးခီပြောတဲ့စကားကိုအကြိုက်လို့လာရိုက်တာ မဟုတ်ဘူးအခုမလို့ကြားရလေဒီမှာတယောက်တကူအဲ့ဒီစကားကြောင့်ပြောလက်နဲ့ထိုးပြီးတော့ဟိုကျွန်တော်ပါဝင်ရိုက်တယ် ဟုတ်ပါဘူးငါဟိုတွိုင်းလာရင်ဂျုံလို့ ပုံလို့ ဖာစကားတွေပြောလို့ဖာစကားတွေပြောလို့ ဟိုနေနဲ့ညပါရရှိလား အုံးမြင့်တမတ်အုံးမြင့်တမတ် အုံးရင်သမက်လားအားမြစ်တယ် နောက်ဖြတ်ရိုက်နောက်တစ်ချက်ရိုက်တာဟုတ်ဘူးဘာထားမြင်ရမ မရတော့ ပဲညင် ပဲပြီသီးလို့ စားမလားစားမလား ဟောပါတိပြောလာတာ မဟုတ်ဘူးမင်းကအထအတိုင်းကြားလိုက်လို့ကြားညင်နေရမယ်ပဲညင်နေရမယ်တာနာနော် တာနာဟဲ့ ဘယ်လိုခွေးခွေးခွေး ခရီးရောက်ပဲဆောက်ဟန်တာ တကယ်ရုပ်ပေါ့လား အေးရောက်အေးရောက်အဲ့လိုလောက်သားမှာ သွားတော့ကျုံလို့ခွေးလားနော် ဘယ်သွားမှာလဲ ဟမ်ပြန် ဘလာတိုင်းလို့ မလေးငါမပုတ်လေ အော်မဟုတ်ဆိုကိုတော့ပဲသွားလို့လေ မင်းမကျွန်တော်လည်းရောက်တော့ ဟောဆိုင်ဟော အဖေကပြည့်ပြည့်ခါစီသွားတော့ဘာဖြစ်သွားဟမ်မဖြစ်သွားဟိုကအင်္ဂလိပ်လိုပြောလို့ဓမ္မစမားတွေဟုတ်ဓမ္မစမားတော့ချင်းလား နော်ဓမ္မသမအဲ့လိုဓမ္မကူကြောင်းတော့တစ်ချိန်လိုက် ဓမ္မစကူနာဝင်းတွေတော့ငါသွားတရိရတယ်အဲ့လားပြောမလို့တော့မလို့အုံးဒီနှလုံးနဲ့သွားလိုက်မှာနော်ဒါလေးသွားလို့ ဒါတော့လောက်လိုက် ကြာပြီကြာပြီနော်ကြာဘူးနော် အဲ့ဒါကိုဘယ်ကောက်လာလဲ အဲ့တော့ကောက်တော့သူများလည်းပြော လက်ဆောက်ပေးရအုံးမပါဘူး ဟုတ်ကဲတော့ပါတယ်ဘာမကောင်းလို့လို့ ဟော ငါပြောစီနေတာပါပြောစီနေတာသွားပြီနော်သွားပြီ ဘလိုက်မောင်းရိုက်တော့တယ်ကွာဘလိုက်မောင်းမလည်းမဆိုင်အခုငါသွားလို့ရပြီ ဟိုတိုင်းခံလို့ရပြီလား ဟမ်တော်ပြီလေ နေတော့ပြီ တော်ပြီဝါပြီအားရလဲရိုက်ခံဝါပြီထိုးလဲထိုးခံပြီတေးကြီးဆိုရင်လှုပ်စမြငါးတိုင်ခံခံနေရတာနော် တီတင်းကနေပြီးတော့မှလေ အေးနေပေါ့လေသူတို့ငါသိရလေနေရာမပြောနဲ့ငါတက်ကြရမ်းပြောလိုက်တာကောင်းတယ် နေနားမှာအရန်လှုပ်တာပဲတို့လည်းအောက်မှာဟိုမြောက်အောင်ဒီခုခံတာ အေးဟုတ်တယ်မိခဲတက်ထိုင်လာလားမဟုတ်လေကွာအသွားရရှိသေးတယ်အဲ့ကြောင့်ငါကနာမငိမ့်တာပေါ့သွားတယ်ကြီးတယ်ရေးကြီးတယ် ကနာမနေ ဖာစိတ်ဟုတ်ချူဟုတ်ခဏမငိမ့်ရရတယ် မရိုင်းနဲ့ မငိုင်း ခါစင်းနေပြောကြ စင်ရင်ကြောပါ နော်တချို့ဟာတွေတိုင်းစကားကိုစင်းနေပြောရတယ်နော်ဝင်မန်းနေတယ်နေများလားမသိဘူးနော် ဘယ်ရတော့ နေများလားမသိဘူးနော် မများဘူး နော် မများဘူးငါမများဘူးနည်းနည်းပဲငါနည်းနည်းပဲတောက်ထားတာ 6ရောက်လောက်ပဲရှိတာ ဖားရတယ်ငါဟောဟိုမှာလဲမကြီးပဲလဲဘာမှလည်းမဆိုင် တော့သွားတော့မှာသွားတော့ တင်းတိုင်းကိုလည်းရအောင်တော့ ဘယ်လိုတင်ကြိုင်းကုန်နဲ့ရအောင်တော့မဟုတ်လေငါအကြီးဝေးပဲတက်မယ်ပြီးရင်ဒီဘက်မှာဥခေမဲဆွဲပွဲကိုငါနည်းနည်းပါသွားပြီးတော့ကြည့်ပြရအောင်အခုလောလောဆယ်တော့ငါ တွားကြည့်တာများကွာဒီတိုင်းဒီမှာပဲကြည့်လိုက်ရတယ်ကြည့် အော်ဆောအိတ်သွားကတော့မဟုတ်ဟိုမှာလုံးနေတာဟောသွားကြည့်ခိုင်းတာအဲ့ဒါ လို့ လို့ ရ လား ကြည့်တယ်မလို့ ဘာဖြစ်လို့တော့ လူတွေကသူ့ဟာနဲ့သူရှုပ်ပြီးတော့မဟုတ်တာတွေလုပ်နေ မဟုတ်တာလို့သွားကြည့်တယ်ပို့ရှုပ်တယ်နော်ဒါတော့မနော် နေုံ ဟာနေခိုင်းပြီဘာလို့တော့ အသေးဆုံးသွားမှာကြောက်လို့ မဟုတ်လေပြောကြပြော ဟုတ်ကဲ့မင်းတို့ဟိုဟာယူကောက်ဝဲဦးလေမင်းကလည်းမင်းကောက်ပြောပြီ ဟုတ်တယ် မင်းအကူကြီးတစ်ခုလောက်တောင်းဖို့ လောက် အဲ့တော့မင်းကဟိုဘက်ချမ်းဆိုပပကြီးနဲ့ပိုင်တယ်လေ မဟုတ်တချို့အရာတွေကြရင်ကွာငါနေထားနေကွာလှုပ်ပြီးလို့ မင်းနဲ့ကလည်းဘယ်မတူဘူးဆိုပေမဲ့တကယ်ချင်း တကယ်ချင်းပဲဒါရည်ရချက်ချင်းမတူပင်မဲ့ဒါပေမဲ့တကယ်ချင်းကတော့တကယ်ချင်း နော်တို့ငါပြောပြမယ်မဟုတ်နဲ့နောက်ဆုံးမင်းလာရေးကြရင်လည်းငါလာမယ် အေးဘောငါ နော်မင်း9ရက်ရက်လက်ပြေးကြရင်လည်းငါလာပေးမယ် ဒါဟောဒါအချင်းချင်းအပြန်အလှန်ဖြစ်နေရဟုတ်ပြီငါရှောက်ပြီးရနာနေတယ် ဟုတ်လား ငါတယောက်တည်းပဲနာနေတယ် ဩမင်းကတာဆန်လိုက်တော့ဒီတာတော့ အေးဟုတ်တယ်နော်ဟိုကဦးစားပေးတာဗောတကယ်ချင်းဦးစားပေးရညံတော့တော့ဟာမဟုတ်ငါနာလားဘယ်လိုအတားစား ဒီအကူကြီးတောင်းမဲ့ကိစ္စပြောမလို့ အဲ့လို့ တော့မင်းတို့ဟိုပါလေရွေးကောက်ပွဲဟိုဥပဒေလားနော် အဲ့ဟုတ်တယ်ရေတော့ပဲကာကွယ်ပေးရေးဥပဒေ ပေး ပုံမှန်24ကကြီး ကာကြီး အဲ့ကိစ္စနဲ့ပတ်သက်ပြီးဗာပြောမလဲပြော အဲ့ဒီမှာလူငယ်3ဦးကို ဟုတ်တယ် နော်ဟိုထောင်နဲ့နှစ်40တောင်ချလိုက် အနည်း40အေးဟုတ်တယ် ချလိုက်တဲ့အခါကျတော့ဟိုဒီတာလေးပြောရုံနဲ့ဘာဖြစ်လို့အဲ့လိုလုပ်ရ မဟုတ်သူတို့ကဘာပြောလိုက်လို့လဲအဲ့လူငယ်3ယောက် ဘာတို့မပြောလဲမင်းမနီးကဟိုနင်းပြောလို့ဆိုင်ကယ်တိုက်လဲရွေးကောက်ပွဲဥပဒေ ဩ နော်ဟိုဒီတိုင်းလဲ Facebook ပေါ်တင်လဲရွေးကောက်ပွဲဥပဒေရှိသမျှဟာတွေလည်းအကုန်မလို့ရွေးကောက်ပွဲဥပဒေတွေရှောက်လုပ်နေတဲ့အခါကျတော့ ငါသိတယ်အဲ့လူ3ယောက်ကိုငါသိတယ်ဒါပေမဲ့ငါနာမည်ပြောလို့တော့မဟုတ်အဲ့လူ3ယောက်ငါသိတယ်သူတို့ကရောက်ဒီကောက်ပွဲကိုမလုပ်ဖို့လို့ဆိုတဲ့စား လှုပ်စော်တာ လို့ခေလို့ အဲ့လှုပ်ဘိုးတွေကနေမပြောက်နော် အဲ့စားတွေကိုလိုက်ကတ်တာ လိုက်ကတ်တာ ဓာတ်တိုင်နေဌာနဆိုင်ရာတွေယုံနေမှာသူကလိုက်ကတ်တာ အေးတော့ဓာတ်တိုင်မှာလိုက်ကတ်တဲ့ခါကျတော့ဓာတ်တိုင်သေးပန်းတွေကဘယ်ခံနိုင်မလဲ ခံနိုင်မလဲငါတို့သေးတော့မှန်းတဲ့ခါကျဒါကြီးမြင်နေရတာ
ဟာရမာကြီးလို့မဟုတ်လေအဲ့ဓာတ်တိုင်ဌာနဆိုင်မှာအဲ့စာကြီးလိုက်ကတ်လို့ ဘာတွေကတ်တာ အဲ့ရွေးကောက်ပွဲကိုမလုံးနဲ့ဒါထောင်ချောင်းကြီးဆိုတဲ့စာတွေဒီ ဟုတ်လား အပေါက်မဟုတ်ထောင်ချောင်းဆိုတဲ့စာ တကယ်မဟုတ်လို့လား အဲ့တကယ်ဟုတ်တယ်လေနောက်ရှိတယ်သူတို့မဟုတ်လေခဏနေနောက်ရှိတယ်သူတို့ပေးရေးရတဲ့စာတင်းမဲဆန္ဒဖြစ်လူသက်ခွင့်မပေးပါနဲ့တဲ့ အဲ့ဒါရှိသေးတယ် အဲ့ဒါမျိုးသူကလိုက်ကတ်အဲ့ဒါကြောင့်ငါတို့ မှန်တာပေါ့ဒါ အေးလေမှန်တာလောက်တော့ငါတို့ကလိုက်ဖမ်းတာ တတ်တဲ့သူတွေမှန်တာကို မဟုတ်ဘူးကွာအဲ့ဒါမလုံးနဲ့အဲ့ဒါကြောင့်ရွေးကောက်ပွဲကာကွယ်ပေးဥပဒေပုံမှန်24ကကြီးနဲ့ဟာ ကိုကြီးတောင်းမလို့မင်း ပြော အဲ့ဒီ3ယောက်ကိုနော်တနာပါတယ်မှန်တယ်ဆိုတာလည်းမင်းသိတယ်ပေါ့လား မှန်တယ် သိတယ်နော် သိတယ် အဲ့တော့အဲ့3ယောက်ကိုလှုပ်ပေးပြီးတော့မင်း3ယောက်စာကိုနှစ်120အကြခံလိုက်ပါ 120တော့ကြာခံလိုက်ဟုတ်လေမလုံးနဲ့ငါအပြင်မှာလှုပ်ရှားရရှိသေးတယ် မင်းကြတော့ဘာဖြစ်လဲဆိုမင်းဘဘကြီးကဒီနေ့ဝင်သွားတာနဲ့မနေ့ပြန်ကြလို့ရှိရဲ့ကျွငင်းချမ်းသာခွေ ဖြစ်နိုင်တယ်နော်လုံးနိုင်ဒါမှပြောလို့မရဘူးကွာဘာဖြစ်လို့လဲဆိုတော့ဘဘကြီးကမင်းဘလူးတေးအတေးမိုင်းပြီးတော့သူ့အာနာနဲ့ပတ်သက်လိုက်ဟိုတနေ့ကမင်းနာမခတိုင်းမှုတော်မှာသူလှုပ်သွားတယ်မဟုတ်လား လှုပ်သွားတာ တောင်းမှုတော့ဖမ်းချုပ်ပြီးတော့မင်းချုပ်တဲ့ချထောင်ချရတာလေမင်းအောင်လောက်ပဲယာရုကြီးသူကအာနာကိုထိလိုက်မရဘူး ဟုတ်တယ်နော် အားကြောင့်ငါမကြိုက်ရဲ့ တော့လို့မရဘူးနော်စကွက်ကြိုက်လူတာနဲ့ကြိုက်တာပဲ ကြိုက်တာပဲဒီလိုတခဏကြိုက်လိုက်ဒါပဲဘာတွေပြောနေတာတော့ နော် ဘာတွေပြောနေတာတော့မဟုတ်သွားတော့မယ်ငါသွားတော့မရမင်းအခုညီတောင်းတာစင်မပြေနိုင်ဘူးငါတော့တောင်းလည်းမဝင်နိုင်ဘူးနော်ဘာထိုးလဲခါတယ်ပါလဲရိုက်ခါတယ်ထောင်ထဲမှာမင်းကပို့တယ်တော်ယူသွားတော့မယ် တော့စကွက်တယ်လို့ ဘာစကွက်လူရမှာသွားတော့မှာ နေရော ဘာဖြစ်လို့တော့ နေရောပြောစရာရှိတယ် ဟာမြင်ပြောဘာပြောမှာတော့ နော်ပြောစရာရှိမြင့်ငါမေးပါအောင်မယ်နော်ဒီစပင်းရဲ့နော်ဒီမျက်နှာရဲ့ ဟုတ်တယ် နော်ဒီအသားရည်ရဲ့ တားကြီးကလိုးနေတာအဲ့ဒါလေ တော်မိုက်တာနော် မိုက်တာ တော်တော်မိုက်လာတယ်ကောင်ကြည့်တယ်လေးမျိုးတွေ့တယ်ဒီဝတ်စုံနဲ့ဆိုပို့ပြီးတော့လိုက်လာ ခန့်ကြောကြီးဖြစ်သွား ဒီစပင်းရဲ့ဒီမျက်နှာရဲ့ဒီအသားရည်ရဲ့အဲ့တဖေရဲ့မွေးတာ အဖေ3ယောက်မွေးရ4ယောက်ဘာပြောနေတာဘယ်ဘလို့ဖေးရ3ယောက်ပါလာ ဟိုအရင်တော့မတူဘူးကွာအခုကသားရည်သွေးသားတွေပြောင်းလာတဲ့အခါကျတော့အဲ့ကြောင့်ကပြီးချင်လို့မေးတာမင်းအသားရည်လမ်းလာတော့ ဖေးရလေး9ယောက်မွေးရတယ်ရှိအောင်မဟုတ်ပါဘူးတယောက်တည်းပါငါးပေတယောက်တည်းနဲ့မွေးလာတယောက်တည်းမွေးလာတယ်လို့ပြော ဒီဟာရောဘယ်ခွေးကတက်ကတော့တောက်လာ နာဟိုမှာလေမမွေးရခွေးကြီးလေသူ့လည်းမရငါဆွဲလူတာဘာခွေးကတည်းကဟောမှာတော့ဒါနတ်တိုင်နတ်ကြောင်စာသီးလို့ခေါ်ကြတာ မင်းနဲ့ကြတော့လည်းတားလာတယ်နော် တာနာတာပေါ့ သူစောက်ဖို့နဲ့ကြတော့အဲ့ဒီဟာကဘလို့မှမအပ်ဆက်ဘူး မ နော် အဆက်ဘူးခွေးလည်းပဲတက်ထားတယ်လို့မပြောနဲ့လေတို့မပြောနဲ့ ငါပြောတာစောက်ဖို့စောက်ဖို့ကမြန်မာနိုင်ငံမှာမင်းတို့ဘာကြီးကြောက်တယ်ရှိတာမဟုတ်ဘူး ဟော နော်စောက်ဖို့တွေကအများကြီးပဲ စောက်ဖို့အများကြီးနော်စောက်ဖို့တခါစောက်ဖို့ထဲမှာ စောက်ဖို့ထဲမှာအဲ့ဒီခွေးဖို့ကအဆိုးဆုံး စောက်ဖို့ရှုံးနေတာပဲမင်းပြောက်နေတာငါသွားတော့မယ် ပြီးတော့ ငါအလုပ်တွေအများကြီးရှိပြီသွားတော့မယ်နော် တဲ့မကလာဘူးလေခုနကအကူကြီးတောင်းလာတဲ့ကိစ္စ မဖြစ်နိုင်ဘူးမင်းငါ့ကိုထောင်လဲပို့တယ်နေ့130ရောက်ငါသွားနေရမှာမဖြစ်နိုင်ဘူးမင်းထိုးလဲထိုးနေကိုတယောက်ကလည်းပါလာရဲ့ ဘူးနဲ့တကယ်ကြီးမပူနဲ့နော်ဘာလို့လဲဆိုမြင်နေ့120ပဲ 120လေ နော်အခုဒီမှာကြည့်ငါပြရမယ်နော်ငွေတိုင်း6မြို့ 6မြို့မှာပဲ မင်းတို့စစ်ကောင်စီရဲ့နော်တောက်တိုင်6မြို့စီပင်တရားရေးကော်မတီဥက္ကဋ္ဌမျိုးတော်ဝန် မျိုးတော်ဝန်မှာဖြစ်ပါတီဝါချာ အေးဒီပစ်ကတ်ရှင်းနေမှုနဲ့ဟို PDF ကောင်လေးကိုနှစ်230 ဖမ်းချုပ်ထားတာထောင်ချတာလေ အမြင့်ဆုံးပုံမှလေ230 230ထောင်ချတာလေ 230ချလိုက်တဲ့အခါကျတော့PDF တွေကပြန်ပြီးတော့ဓာတ်ပြတ်တက်ပြီးတော့ပြန်ကယ်ထုတ်လိုက်ပြီရုပ်ရှင်ဆန်းဆန်းပဲ ဟာအနည်း230ချတာလားထောင်တာ230လွတ်သွားပြီ ချပြပြီးတော့ဖြက်လူတာ ဟုတ်တယ် နိုင်ငံခြားကားရလို့ပေါ့နော် ဟုတ်တယ် ရတာဟောဒီဘက်ကလည်းဝင်တိုက်ဟိုကနေဝင်တိုက်ကားနေလိုက်အဲ့လိုမျိုးလားမသိ ဟုတ်တယ်ရုပ်ရှင်ဆန်းဆန်းပဲနော် အဲ့အမို့လေဒါ PDF မို့လို့လေကွာ PDF မို့လို့သူများကဲထုတ်တာဗောကွာငါလို့ပေါင်ကြရဘယ်လိုလာကဲမှာလဲမင်းကလည်း မကလေးအေးချင်းချမ်းမယ်လေဟိုမှာနေဖို့အထဲမှာ အေးလေအချင်းချမ်းနော်ရရင်စားတွေတောင်းနေရတယ်ပဲငပိပုံမဟုတ်လေကွာမလုံးနဲ့လေအပြင်မှာနေတာနည်းနည်း6နေအထားထဲမှာမ6ဘူးထဲမှာ ကြက်တယ်ပေါ့ ကြက်တယ်ဒါကြက်တယ်တော့တော့မယ်အဲ့မင်းဘာပြောကြမရှိတော့ ရှိတယ် ပြောဟာ နော် ဟုတ်မင်းကတော့ဒီနေ့တရင်မပြောဘူးဆို မပြောဘူးလေ အေးတရင်မပြောရင်သွားမယ်လေ ဒီသွားနေဟုတ် ဘာလို့မို့တော့ မင်းကအခုကြီးတောင်းတာတစ်ခုတက်ရှိသေးတယ် ဟာမင်းကူကြီးတောင်းတာလေဖြစ်မှမဖြစ်နိုင်တာ ရေးတယ်တော့ကြီးတယ် ဟာ နော်အခုဒီမှုက3ခုတော့ မှု3ခုတော့ ဦးရဲကျူးလွန်လာတာ ဒါကြောင့်ငါဖြည့်ရှင်းလို့ဖြစ်ပါနေပါ ဖြစ်တယ်တကယ်ကြီး ခုနကထောင်မကြပါဘူးနော် မကြောက်အဲချိုးလည်းမခံရပါ ဘိုးလည်းမခံရဘာမျိုးတကယ်ကြီး အေးနော် တစ်ခုကမရင်းမှု မရိမှု ဒီမရင်းမှုဆိုတာတော့ကျူးလွန်တဲ့
အမှုကတော်တော်ကြီးရဲ့ ကြီးတယ်ဗောကြီးတာ ဒါမဖမ်းသေးဘူးလားတကယ်ကြီး ဖမ်းနေတာဗော ဖမ်းနေတာပေါ့နော်နောက်တစ်ခုကတလင်းနှများဥပဒေ တလင်တမယာဦး သူ့လွန်ထားတဲ့ကောင် ဟုတ်ပြန်တော့ဖမ်းပလိုက် အဲ့တကောင်နဲ့ဟဲ့လား နော်နောက်တစ်ခုကလိန်လယ်မှု လိန်လယ်မှု သူ့မယားရုပ်သူလိန်တာ အော်လေအဲ့ဒါ လိန်လယ်မှု ဒါလည်းလင်မယားချင်းပြန်လိုက်တာဒါအမှုမြောက်တယ်နော် ဟုတ်တယ်တကယ်ဖမ်းရမယ် ဖမ်းမှာရောက်အဲ့ကောင်ဘယ်ကောင်ကျူးလွန်လာလဲကိုကနေဆွဲပြီးတော့ဖမ်းလိုက်မယ်မင်း ဟုတ်တယ်ဒီပါကွာ